ပဲခူးတိုင်းအနောက်ချမ်းအုတ်ဖူမြို့နယ်ကအသက်28နှစ်အရွယ်မတ်မေဆွန်မိုးဟာပြည်တက်ကတူကနေမြမစာအဓိကနဲ့ပွဲရပြီးတဲ့နောက်သူနာပြုတ်လောက်ကိုဝါသနာပါတာကြောင့်2014ခုနှစ်မှာရန်ကုန်သူနာပြုတ်တင်တန်းကျောင်းကနေအောင်လက်မှတ်ရရှိထားသူဖြစ်ပါတယ်အဲ့ဒီအချိန်ကစလို့အသက်မခံရခင်အချိန်ထိနာမကျန်းသူတွေကိုကူညီစောင့်ရှောက်တဲ့သူနာပြုတ်အလုပ်ကိုပဲသူလုပ်ကိုင်ခဲ့ပါတယ်အသားဖြူဖြူရုပ်ရည်တန့်တန့်ပြန့်ပြန့်အမြဲတမ်းပြုံးရွှင်နေတဲ့မျက်နှာနဲ့မတ်မေဆွန်မိုးဟာစိတ်ထားနှူးညံ့နဲ့နှလုံးလှသူနာပြုတ်တယောက်ဖြစ်ပေမဲ့အာနာသိစစ်တပ်ရဲ့မတရားဖိနှိပ်မှုတွေနဲ့ပတ်သက်ရင်တော့ရက်တီချက်ခိုင်မာပြတ်သားသူဖြစ်တယ်လို့သူ့ရဲ့တငယ်ချင်းတွေကပြောပါတယ်။သူဟာ2021ဖေဖော်ဝါရီတရက်စစ်တပ်အာဏာသိမ်းပြီးတိတ်မကြခင်မှာပဲအုပ်ဖို့မြို့နယ်ကနေအစောဆုံး CDM ဝင်ခဲ့တဲ့ကျန်းမာရေးဝန်ထမ်းတယောက်ဖြစ်ပါတယ်။ဒီကာလတွေအတွင်းသူကဒေသကာကွယ်ရေးတပ်ဖွဲ့တွေထိခိုက်ဒဏ်ရာရတဲ့အခါမကြာခဏဆေးလာကုပေးလိရှိတယ်လို့ PDF တပ်ဖွဲ့ဝင်တွေကဆိုပါတယ်။ဇန်နဝါရီလ29ရက်ညကပဲခူးရုံးမဘော်က PDF တပ်ဖွဲ့ဝင်အမျိုးသမီးတူကိုမီးဖွာပေးပြီးအပြန်အုပ်ဖို့မြို့နယ်အရှိဘက်တိန်ညွန့်ကျေးရွာစစ်စေးရေးဂိတ်မှာမတ်မေဆွန်မိုးအဖမ်းခံလိုက်ရပါတယ်။သူ့ကိုလိုက်ပို့တဲ့ PDF တပ်ဖွဲ့ဝင်နှစ်ဦးလည်းပြစ်သက်ခံခဲ့ရပါတယ်။အဲ့ဒီစစ်စေးရေးဂိတ်မှာခမာယာ6ကစစ်သား4ဦးကနေ5ဦးအထိနေစဉ်အထိုင်ချပြီးလမ်းသွားလမ်းလာတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတာဖြစ်ပါတယ်။ဖေဖော်ဝါရီလ16ရက်နေ့မှာတော့ပဲခူးရိုးမတောဆက်အနီးမှာအဝတ်အစားမပါဘဲနှိမ့်ဆက်တက်ဖြတ်ခံထားရတဲ့မတ်မေဆွန်မိုးရဲ့ရုပ်အလောင်းကိုပြန်တွေ့ရတယ်လို့လုံခြုံရေးအရာအမည်မဖော်လိုတဲ့အုတ်ဖူမြို့နယ်ဒေသခံတဦးက RFA ကိုပြောပါတယ်တက်စီဘူး၅ဘူးဝဲလာတယ်ထမ်းမင်ကောင်ကလည်းပြီးတော့အိုက်စခွေးတွေကဝဲလာပြီးတော့မှမတတ်သေးပဲနဲ့အတေအာဓမ္မကျင့်ကြံတယ်ကျင့်ကြံပြီးတော့မှဒီအကောင်လုံးသူတို့ကျင့်ကြံပြီးပြီးတော့မှဝဲစားတွေချုပ်ကပ်ပြီးတော့မှမျက်လုံးပိတ်ပြီးပြေးသားဆိုပြေးခိုင်းတဲ့အခါမှာပြစ်တက်လိုက်တာပေါ့နော်ပြစ်တက်လိုက်တယ်ပြစ်တက်လိုက်ပြီးတော့အမှခြုံလေးတက်ခေါ်ပြီးတော့မီးရှို့တက်စီ၅ဘူးကိုဖြန်းပြီးတော့ဝက်၆တွေတင်းပြီးတော့မီးရှို့ပဲမီးရှို့ကြတော့အလဲရဲ့လဲဘင်းကနေပြီးတော့အတမဆုံးအထိကိုမီးရမလောင်ခဲ့ဘူးမီးငိမ့်သွားတယ်ပေါ့အကျန်းခက်အထကအဲ့ဒီအသားစားကသူတို့ကမမြုပ်ဖက်နဲ့စစ်ခွေးတွေကပြန်သွားတယ်ခွေးကဆွဲဖော်ပြီးတော့ကျွန်တော်တို့ကနေအဲ့ရှင်းလင်းရေးအထကိုဆက်မလေးအလောင်ရအောင်ပြန်ဖော်မယ်ဆိုသွားတော့အသားစားတွေတွေ့ခဲ့တာပဲပေါ့နော်တစားချင်းဖြစ်နေပြီဟောပေါ့နိုင်ရိုးတွေလည်းပဲခွေးတွေကကြိုက်ခဲ့ထားတာတွေတွေ့တယ်ပေါ့ဆက်မလေးအလောင်နဲ့ဝက်စားအစားတွေလည်းတွေ့ခဲ့တယ်ဆရာမလေးဘောင်းမီအတွင်းကဘောင်းမီတွေချွတ်ထားတာတွေတွေ့ခဲ့တယ်ဇန်နဝါရီ29ရက်အဖမ်းခံရခြင်းကနေအသက်ခံရတဲ့ဖေဖော်ဝါရီ16ရက်နေ့အထိရက်20နီးပါးအတွင်းဥဖို့မြို့နယ်ဆရဖရုံငန်းထဲမှာမတ်မေဆွန်မှုနှိမ့်ဆက်ညှဉ်းပန်းခံခဲ့ရတာကိုတဆင့်ပြန်သိရတယ်လို့လည်းသူကဆိုပါတယ်စစ်သားတွေကမတ်မေဆွန်မိုးကိုအထမကျင့်တက်ဖြတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဘကိုးတိုင်းစစ်ကောင်စီပြောခွင့်ရတိုင်းစည်းဝါးရေးဝန်ကြီးဦးတင်ဦးကို RFA ကဒီကနေ့ဖုန်းခေါ်ခဲ့ပေမဲ့ဖုန်းလက်ခံမဖြေဆိုပါဘူးမတ်မေဆွန်မိုးဟာအာနာသိမ့်ပြီးစအစောပိုင်းကာလတွေမှာ CDM လုံယုံမကစန္ဒပြပွဲတွေမှာတက်တက်ကြွကြွပါဝင်ခဲ့တာကြောင့်ဥဖို့မျိုးအေးမြတာယာအမတ်ရှိရက်ွက်ကမတ်မေဆွန်မိုးရဲ့ဘိုးဘွားပိုင်နေအိမ်လေးချိတ်ပိတ်သိမ်းယူခံရပါတယ်စိတ်ထားကောင်းတဲ့သူနာပြုတ်တူငငယ်ရွယ်ရွယ်နဲ့ရရဆက်ဆက်အသက်ခံရတဲ့အပေါ်စိတ်ထိခိုက်ကြေကွဲရတယ်လို့အုပ်ဖို့မျိုးနဲ့ပြည်သူကာကွယ်ရေးတပ်တပ်ရင်းငါကအမျိုးသမီးတပ်ဖွဲ့ဝင်တူကပြောပါတယ်ဆီမလေးမမေတော်မို့ကကျမတို့တပ်ဖွဲ့ဝင်တွေပေါ်မှာကျမရဲ့အတွက်ဆိုရင်ရဲဘော်တွေရိခါထမ်းရတယ်ခီးသွွားရတဲ့ဟာမျိုးတွေရှိပါတယ်ဒါမျိုးတွေသွာလာနေရတော့ဖျားဒဏ်နာတာတွေရှိပါတယ်ဆရာမလေးကနှင်းညအချင်းမယွေအတတ်တရောကုသပေးပါလေဒါတို့မြင်ရတော့ကျမတို့အမျိုးသမီးရဲဘော်တွေအပေါ်မှာရောညီမလိုအမလိုရင်းရင်းနှီးနှီးပျော်ပျော်ရွှင်ရွှင်နဲ့တိုင်တိုင်မင်းမင်းနေပါတယ်အခုလိုဖြစ်သွားတော့ကျမတို့လည်းဆင်းတော်တော်ထိခိုက်ရပါလေမတ်မေဆွန်မိုးရဲ့ခင်ပွန်းကိုအောင်စင်ကလည်း2021အစောပိုင်းကလေးကနိုင်ငံရေးပုံမှန်905ကနဲ့အဖမ်းခံရပြီးတာယာဝတီထောင်မှာထောင်3နှစ်ချမှတ်ခံထားရပါတယ်ဇနီးအသက်ခံရတာကိုထောင်ထဲကခင်ပွန်းကိုအခုချိန်ထိမပြောပြရက်သေးဘူးလို့မိတ်ဆွေတွေကဆိုပါတယ်။မိဘတွေမှာမတ်မေဆွန်မိုးအပါအဝင်တမီးနှစ်ယောက်ပဲရှိပါတယ်။တမက်ကထောင်ထဲရောက်နေပြီးတမီးဖြစ်သူအသက်ခံရချိန်မှာစစ်သားတွေကအိမ်ကိုလာရှာတာကြောင့်မိဘတွေလည်းဘေးလွတ်ရာမှာတိမ်းရှောင်နေရပါတယ်။မတ်မေဆွန်မိုးရဲ့သတင်းကိုကြားချိန်မှာတော့
พากินผิดดูสิทธิ์ไข่ปีตริลิเมเมียวตั๋วเกเรโหมิตาสุเนอะเย็นนี้ซงเมยสวยตูกาอาร์ฟีโกเปียวมาเรเมบอพระบงลีรีตองဖြုတ်ဖို့အချိန်များလိုက်ဘူးမမေကမှုအဖမ်းခံရပြီးစစ်သားတွေလာရှာလို့မိဘနှစ်ယောက်စလုံးကပြေးနေရှာတယ်မိဘတွေလည်းတော်တော်စိတ်တိုက်နေရှာတယ်တမီးကအဖမ်းခံရပြီးအာရမကျင့်ခံရပြီးဆုံးတယ်သူ့အဖေမိလည်းထွက်ပြေးနေရရှာတယ်သူ့အဖေကသူတမီးတင်းကြပြီးတတိလစ်သွားတယ်လို့ကြားတယ်ကျွန်တော်တို့လည်းထောင်ထဲကအမျိုးသားဖြစ်သူကိုအတိမပြေးရဘူးရှော့ပြစ်သွားမှဆိုရလို့စစ်တပ်ဟာပဋိပက္ခတွေဖြစ်လာတဲ့အခါတိုင်းအမျိုးသမီးတွေအပေါ်အုပ်စုဖွဲ့အတ္တမကျင့်တပ်ဖြတ်တာကိုစစ်လက်နက်တပ်ဖွဲ့အသုံးပြုနေတာကစစ်ရာဇဝတ်မှုမြောက်တာကြောင့်ကျူးလွန်သူတွေမဖြစ်မနေတာဝန်ခံရလိမ့်မယ်လို့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံတွဲပယ်အထွေထွေအတွင်းရေးမှူးမန်နန်းမိုးမိုးကပြောပါတယ်စစ်ပွဲရဲ့တစားခံလူမျိုးဒီလိုဒီစစ်ရဲ့လက်နက်တပ်ဖွဲ့လူမျိုးအသုံးပြုတာကဲကိုကြီးရွယ်ချက်ချင်းချင်းဒီလိုကျူးလွန်တာတွေကတကယ်ဒီကပောက်ကလသမကရဲ့ဒီလုံချုံရေးကောင်စီဆုံးခတ်ချက်မှာ1.35ပေါ့သူတို့ပြည်သူမင်းငင်းချင်းရေးလုံချုံရေးမှာအဲ့မှာအတိအလေးကိုပေါ်ပြထားတာရှိတယ်။ဒီလိုကျူးလွန်တာဒီလုံဝါကိုဒါအာစစ်ရဲ့သဘောမျိုးဖြစ်တယ်လူသားဖြစ်မှုကိုစန့်ကျင်တဲ့ရာသဘောမျိုးဖြစ်တယ်ဆိုတော့ဒီလိုမျိုးကျူးလွန်တဲ့ဟာကိုကျူးလွန်တဲ့သူတွေကထိရောက်တဲ့အပြစ်ပေးအရေးယူမှုတို့ရဲ့တာဝန်ယူမှုတာဝန်ခံမှုကမဖြစ်မနေခံရစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုမျက်ခြေမပြတ်စောင့်ကြည့်မှတ်တမ်းတင်နေပြီးအဲ့ဒီထဲကပြင်းထန်တဲ့လူခွင့်ရေးချိုးဖောက်မှု400ကျော်ကိုကုလသမဂ္ဂလူခွင့်ရေးကောင်စီနဲ့နိုင်ငံတကာရာဇဝတ်ခုံရုံး ICC ထံပေးပို့တိုင်ကြားထားတယ်လို့မြို့သားညီညွတ်ရေးအစိုးရလူခွင့်ရေးဝန်ကြီးဌာနတာဝန်ရှိသူတွေက2022ဒီဇင်ဘာလထဲမှာ RFA ကိုပြောခဲ့ပါတယ် CDM ကျန်းမာရေးဝန်ထမ်းတွေအပေါ်ပုံစံမျိုးစုံနဲ့ကျူးလွန်တက်ဖြတ်နေတဲ့စစ်ကောင်စီရဲ့လုပ်ရက်ကိုပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချကြောင်းလဲ NUG ကမတ်လတရက်နေ့မနေ့ကထုတ်ပြန်ပါတယ်အဲ့ဒီထုတ်ပြန်ချက်မှာအာနာတင်းထားတဲ့နှစ်နှစ်အတွင်းဆရာဝန်နဲ့သူနာပြုတွေအပါအဝင်ကျန်းမာရေးဝန်ထမ်း80ခန့်တပ်ဖြတ်ခံရပြီး900ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့900ခန့်ဖမ်းဆီးခံထားရကြောင်းဖော်ပြထားပါတယ်ကျွန်မအေးအေးမော်မှာနော်ဝေးနိုင်ငံအော့စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ